mingla technical knowledge channel ma chu so ba de channel post de channel tutorial ma tin pi da le cha bi bo no cha bi so ba le alok ka le ma a la ma a de atwa chao aw channel tutorial ma lo phit da le cha bi a lo covid ka law ma cha do channel nen ne a wa le chin ya da ne channel di window ye window ma channel window professional window professional ဖြစ်ဖြစ် window ultimate ဖြစ်ဖြစ် not enterprise ဖြစ်ဖြစ် license license status ပေါ့နော်ဆိုလိုတာကိုယ့်ရဲ့ window က official license လားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ crack version လားပေါ့နော်crack version လားသိရအောင် computer မှာဘယ်လိုစစ်လဲဆိုတဲ့ဟာလေးကိုကျွန်တော်ပြောပြပါမယ်အဲ့တော့ကိုယ့် computer ကတော့ activate တော့ဖြစ်နေတာပဲဒီ window license ကတော့ license ဖြစ်နေတာပဲ activate တော့ဖြစ်နေတာပဲဒါပေမဲ့အမှန်လားဒါမှမဟုတ် crack version လားဆိုတာကြည့်ဖို့အတွက်ကိုအရင်ဆုံးကျွန်တော်တို့ဒီမှာ this pc ဆိုတာရှိရဲ့ this pc ကို right click ခေါက်မယ် right click ခေါက် properties ကိုကြည့်လိုက်ရှင်လေကျွန်တော်တို့ဒီမှာ window activation မှာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ window activation မှာ window is activated ဆိုပြီးတော့ကျွန်တော်ဖြစ်နေတယ်အဲ့တော့အကြမ်းမင်းအရာဒါ window က activate ဖြစ်နေတယ်အတော့ကလည်းဟိုတခြား activate လို့ပါဆိုတော့ status တွေပါလည်းမတောင်း message one နေလည်းမတက်ဘူးပေါ့နော်အဲ့တော့ဖြစ်နေတယ်ဒါပေမဲ့ official ကဟိုခိုးတုံးထားတာပေါ့ခိုးတုံးတယ်ဆိုတော့ crack version ဆိုလိုတာပါကဘာရှင်ဆိုနိုင်ငံရပါဆိုကျွန်တော်အဲ့လိုမျိုး crack version တွေမသုံးပါဘူး activate ဟိုတကယ်ဟို activate လုပ်ပြီးတော့တုံးတာပါ license key ဝယ်ပြီးတော့တုံးတာပါအဲ့တော့အဲ့ဟာလေးကိုဟုတ်လားမဟုတ်လားဆိုတာကြည့်ဖို့အတွက်ကိုကျွန်တော်ကပါဝင်သုံးပြီးတော့ကျွန်တော်စစ်လို့ရမယ်ဆိုတော့ကျွန်တော် command line interface ကိုသုံးပြီးတော့စစ်လို့ရပါတယ်အဲ့တော့ဒီ keyboard ကနေပြီးတော့ window key ရဲ့ i နှိပ်လိုက်ပါ window key ရဲ့ i နှိပ်လိုက်ပြီဆိုရင်ဒီမှာ ram box ကျလာမှာဖြစ်ပါတယ် ram box မှာဘာရိုက်ထည့်ရမယ်ဆိုတော့ကျွန်တော် cmd ဆိုပြီးရိုက်ထည့်လိုက်ပါအဲ့တော့ cmd လို့ကျွန်တော်တို့ရိုက်ထည့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဘာရိုက်ထည့်ရမလဲဆိုတော့ကျွန်တော် command တစ်ခုရိုက်ထည့်ရမှာဖြစ်ပါတယ်ဘာ command လဲဆိုတော့ slmgr.vbs/dli ဆိုတဲ့ command ကိုရိုက်ထည့်ရမှာဖြစ်ပါတယ် slmgr.vbs ဆိုတာကကျွန်တော်တို့ဘာလဲဆိုတော့ software license management tools ကိုဆိုလိုတာပါအဲ့ဒီ command လေးကိုကျွန်တော်တို့ရိုက်ထည့်လိုက်လို့ရှိရင် enter ခေါက်လိုက်ပါ slmgr.vbs เนาะအဲ့တော့ windows script host ဆိုတာတက်လာမှာဖြစ်ပါတယ် windows script host ဆိုတာတက်လာမှာ vbs of virtual visit script ကိုဆိုလိုတာပါအဲ့တော့ဒီ Windows Script Host မှာကျွန်တော်တို့ဒီမှာ name ပါမယ် web professional edition ဖြစ်တယ် description ပါမယ် our operating system ပါ냐ပေါ့เนาะပြီးရင်ကျွန်တော်တို့ product key ပါမယ် license status က license status ဖြစ်နေတယ်နောက်တစ်ခုကကြတော့ activation expiration တွေပါပါနေတယ်ဒီမှာဆိုလို့ရှိရင်58ရက်နေဆိုလို့ရှိရင် expire ဖြစ်မယ်ပေါ့เนาะအဲ့အမျိုးတွေပါပါနေတယ်ဆိုလို့ရှိရင်ဒါကဒီကောင်ကြီးပါနေမယ်ဆိုလို့ရှိရင် expire day ပါနေမယ်58ရက်တို့8148 minutes to ပါလို့ကြာရင် expire ဖြစ်မယ်ဆိုတော့ status တွေပါပါနေမှာဆိုလို့ရှိရင်ဒါကကျွန်တော်တို့ crack version ပါတကယ်တမ်းဆိုလို့ရှိရင်ကျွန်တော်တို့တကယ်တမ်းဟို license နဲ့သုံးတဲ့ version တွေမှာဆိုလို့ရှိရင်ကျွန်တော်တို့ license name ပါမယ် description ပါမယ် product key ပါမယ်ပြီးတော့ license status ပဲပါမှာပါကျန်တာမပါပါဘူးခင်ဗျအဲ့တော့အဲ့ဟာကိုကြည့်ပြီးတော့ကျွန်တော်တို့ဒီ command လေးသုံးပြီးတော့ကျွန်တော်တို့တီးလို့ရမယ်ပေါ့နော်ဒီ window က crack version ပါဒါမှမဟုတ်ကျွန်တော်တို့ license နဲ့ official version လားဆိုတာကိုကျွန်တော်တို့ဒီဟာလေးကိုဟိုဟိုဒီ command လေးကြည့်ပြီးတော့ရိုက်ထည့်ပြီးတော့ကျွန်တော်တို့စစ်လို့ရပါမယ် okay တခုမှတ်ထားပါဒီ explorer day တွေ minute တွေပါနေရွှေဒါ crack version ပါ license version မှာဆိုလို့ရှိရင်ကျွန်တော်တို့ name ပါမယ် description ပါမယ် product key ပါမယ်ပြီးရင် license status ပါမယ်အဲ့ဒါပဲပါမှာပါဒီအောက်ကဟာလေးနဲ့ channel တွေမပါပါဘူးအဲ့ဒါဆိုလို့ရှိရင်เนาะကျွန်တော်တို့တကယ် official license ပါအဲ့ဒီနဲ့ခွဲခြားပြီးတော့ကျွန်တော်တို့တည်လို့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ